ဒေါက်တာတို့တမလို့တင်တဲ့တံမိုးကြီးလာတဲ့အခွင့်အရေးကြီးရောက်ရှိလာပါပြီ။ implant တဲ့ဆွေကိုပြောင်းလဲနေတော့သွားဖက်ဆရာဂရုကြီးလိုပြောလို့ရမယ်။ professor ကီတဲ့ကူးနဲ့တွေ့ဆုံနိုင်မဲ့အခွင့်အရေးကြီးဟာဆိုရင်ဒေါက်တာရဲ့လက်တကမ်းမှာရှိနေပါတယ်။ professor ကီတဲ့ကူးဟာဆိုရင် osteology foundation ရဲ့ expert council မှာဂုဏ်ရှိမကြီးမားတဲ့ရာထူးကိုရရှိထားပြီး research case မှာဆိုရင်လည်းအစမ်းတင်ဆုံးသော research ပေါင်းများစွာကိုပြုလုပ်နိုင်ခဲ့တဲ့အတွက် true လေးချမ်းလို့ပြောရင်လည်းမမှားပါဘူး။ဒါအပြင်မျိုးဆက်တဲ့ဒဏ္ဍာရီကျင့်ပညာရှင်များပေါ်ထွက်လာဖို့အတွက်အ धिक အခက်အခဲကဏ္ဍမှာဆောင်ရည်ရရှိနေတဲ့ဆိုနရှင်ယူနီဖာစီရဲ့ထင်ရှားသောပမောကတူလည်းဖြစ်ပါသေးတယ်။သူရဲ့ကြောင့်ကျင်မှုနဲ့ဘူဒ္ဓကျောဝါဖူရီယာဆိုရင်တောဘဆရာလောကတစ်ခုလုံးရဲ့ကောင်းမွန်တဲ့ပြောင်းတစ်ခုလို့ပြောရင်လည်းမမှားပါဘူး။ Professor Kitty ကူးရဲ့တမောရှိလာတော်တွေ့ကြုံများနဲ့ knowledge များကိုရရှိနိုင်ဖို့ဆိုနရှင်ယူနီဖာစီမှာနှစ်ရက်တာတရားပို့ချပေးသွားမယ်။ Implant Workshop လေးကိုတက်ရောက်ဖို့အတွက်အမြန်ဆုံးသာစာရင်းပေးသွင်းလိုက်ပါနော်။ဒီတင်နာလေးမှာဆိုရင်ဟန်ဆောင်များလည်းပဝင်သွားအောင်မယ့်အပြင်ဟိုတယ်တောလာရဲ့ခီးစရဲကိုရီးယားနိုင်ငံအတွက်ပြည်ပခွင့်တွေလည်းပဝင်သွားအောင်မှာလို့ကိုရီးယားနိုင်ငံရဲ့အမွေတက်များကိုအပြည့်အဝခန်းစားနိုင်မှာပဲဖြစ်ပါတယ်။တင်းရဲ့နာဂတ်ကိုပြောင်းလဲဖို့အတွက်အဆင်သင့်ဖြစ်နေပြီလား။ဒါဆိုရင်တော့တင်းရဲ့ Galaxy Light ကိုဒီနှစ်ရက်တာ Training Xperia နဲ့ပြောင်းလဲနိုင်မယ့်အခွင့်အရေးကိုလည်းလုံးဆုံးရှုံးမခံပါနဲ့နော်။ဒေါက်တာတို့ရဲ့ကောင်းမွန်သောဒါနေရှင်နာဂတ်တကားကိုဘီဂါဂျန်နဲ့ Professor Kitty ကိုနဲ့အတူဖွင့်လှစ်လိုက်ကြရအောင်။